For young people. Someone tells you that what you are doing down the road, it's not the things you do. Audio Jungle. browser တစ်ခုလေးတွေကိုဝင်လိုက်မယ် Chrome browser သို့မဟုတ် Google browser ဝင်လိုက်မယ်ဝင်ပြီးသွားပြီဆိုလို့ရှိရင်ရှာရမယ့်အရာဒီပြီးသွားပြီဆိုလို့ရှိရင် -id ပေါ့နော်ဒီ -id.com ဆိုပြီးတော့ရိုက်ရှာလိုက်ရမှာဖြစ်ပါတယ်အဲ့ဒီလိုမျိုးရိုက်လိုက်တဲ့အချိန်မှာဒီမှာဒီ -id.com ဆိုပြီးတော့ကြာလာတာလေးကိုလက်ကလေးနဲ့တစ်ချက်ထောက်လိုက်မယ်ထောက်ပြီးသွားပြီဆိုလို့ရှိရင်အသက်တို့တွေဒီဘာလို့ရမလဲဆိုရင်ကိုကဖုန်းနဲ့သုံးတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီမှာရှိတဲ့ညာဘက်မှာရှိတဲ့အဆက်ကလေး3ဆက်ကိုနှိပ်မယ်နှိပ်ပြီးသွားပြီဆိုလို့ရှိရင်ဒီနေရာမှာ desktop site ကို on ထားရသေးဘူးပေါ့နော်အမှန်ချစ်မချစ်ရသေးဘူးဆိုရင်အမှန်ချစ်ချစ်ခဲ့လိုက်ပါချစ်ခဲ့ပြီးသွားပြီဆိုလို့ရှိရင်တော့အသက်တို့တွေအောက်လေးကိုနည်းနည်းလေးရွှေ့မယ်ရွှေ့ပြီးသွားပြီဆိုလို့ရှိရင်ဒီမှာ create free AI video เนาะ create free AI video ဆိုတာလေးကိုလက်ကလေးနဲ့တစ်ချက်ထောက်လိုက်မယ်โอเคပြီးသွားပြီဆိုလို့ရှိရင်အသက်တို့တွေဒီမှာရှိတယ် create video ဆိုတာလေးကိုလက်ကလေးနဲ့တစ်ချက်ထောက်လိုက်မယ်ထောက်လိုက်ပြီဆိုလို့ရှိရင်ဒီမှာသူ့ရဲ့ character ပေါ့နော် character တွေမျိုးမျိုးကြလာပြီအဲ့ဒီတွေကမှာကိုကယောက်ျားလေးမိန်းကလေးကိုကြိုက်တဲ့ character ကိုတွားပြီးတော့ရွေးလို့ရတယ်ရွေးပြီးသွားပြီဆိုလို့ရှိရင်ဒီမှာ preview လေးကိုလည်းအသက်တို့တွေတွားပြီးတော့ကြည့်လို့ရမှာဖြစ်ပါတယ်ယောက်ျားလေးမိန်းကလေးเนาะကိုကြိုက်တာကိုတွားပြီးတော့လူငယ်လူကြီးစသဖြင့်အသက်တို့တွေတွားရွေးလို့ရမှာဖြစ်ပါတယ်โอเคပြီးသွားပြီဆိုလို့ရှိရင်တော့အသက်တို့ add ဆိုတာလေးကိုလက်ကလေးနဲ့တစ်ချက်ထောက်လိုက်မယ်ထောက်ပြီးသွားပြီဆိုလို့ရှိရင်ဘာလုပ်ရမလဲဆိုလို့ရှိရင် Google account နဲ့ချိတ်ပေးရမှာဖြစ်ပါတယ်တကယ်လို့ Google account မချိတ်ဘူးဆိုလို့ရှိရင်သူကဗီဒီယိုဖန်တီးလို့မရဘူးပေါ့နော် Google account နဲ့ချိတ်လိုက်တော့မှသာသူက credit ပေးမယ်အဲကြတော့မှသူ credit ပေးတဲ့အထိကိုတို့ဗီဒီယိုတွေ free ဖန်တီးလို့ရမှာဖြစ်ပါတယ်ပေါ့နော်ဆိုတော့ဒီမှာတို့ပေါ်မှာရှိတဲ့ continue with Google ဆိုတာလေးကိုလက်ကလေးနဲ့တစ်ချက်ထောက်လိုက်မယ်ထားပြီးသားပြီဆိုလို့ရှိရင်ကို့မှာရှိတဲ့Gmail တစ်ခုခုပေါ့နော်ကို့မှာရှိတဲ့ Gmail တစ်ခုခုလေးကိုလက်ကလေးနဲ့တစ်ချက်ထောက်ပြီးတော့ပေးလိုက်မယ်โอเคဒါဆိုလို့ရှိရင်ကျတော့တို့ကဖုန်းစာမျက်နှာမျိုးကြီးဖြစ်နေတယ်ဖြစ်နေတော့ဘာလုပ်မလဲဆိုလို့ရှိရင်ဒီဘက်မှာရှိတဲ့အဆက်ကလေး3ဆက်ကိုနှိပ်မယ်desktop site ပြန်ပြောင်းမယ်ပေါ့နော် desktop site လေးဖြစ်အောင်ပြန်ပြောင်းလိုက်မယ်တောင်းသားဆိုရင်ဒီလိုမျိုးလေးရလာတဲ့အချိန်မှာတို့ဘာဖြစ်သွားလဲဆိုလို့ရှိရင်ဒီမှာကိုမေးဝင်လိုက်တဲ့အကောင့်လေးဒီထဲမှာဝင်လာပြီအဲ့ဒီမှာသူဒီဘာပေးလဲဆိုလို့ရှိရင်20 credit ပေးတယ်ပေါ့နော်20 credit ပေးတယ်ဆိုတော့တို့ကဗီဒီယိုအတူလေးဆိုလို့ရှိရင်1 credit ဖြတ်တယ်ဗီဒီယိုရှည်တယ်ဆိုလို့ရှိရင်တော့2 credit ဖြတ်တယ်ပေါ့နော်ဆိုတော့အဲ့ဒီ credit မကုန်မချင်းအသက်တို့တွေကဗီဒီယိုတွေကို free ဖန်တီးလို့ရမှာဖြစ်ပါတယ်တကယ်လို့သူပေးထားတဲ့free credit ကုန်သွားပြီဆိုလို့ရှိရင်တော့ဝယ်သုံးရတဲ့မျိုးဖြစ်သွားပြီပေါ့နော် free မရတော့ဘူး okay ဆိုတော့အသက်တို့တွေဒီအဲ့ဒီလိုမျိုးလေးသွားပြီးတော့ကိုယ့်ရဲ့ Google နဲ့သွားချိန်လိုက်ရမှာဖြစ်ပါတယ်ချိန်ပြီးသွားပြီဆိုတော့မှတစ်ခါပြန်ပြီးတော့ create video ဆိုတာလေးကိုလက်ကလေးနဲ့တစ်ချက်ထောက်မယ်ပြီးရင်ကိုကြိုက်တဲ့ character ကိုရွေးမယ်နော်ကိုကြိုက်တဲ့ character ကိုရွေးမယ်ယောက်ျားလေးသို့မဟုတ်မိန်းကလေးကိုကြိုက်တာကိုရွေးမယ်ဒါရွေးကြည့်လိုက်အောင်ဖုန်းတစ်လုံးနဲ့ရှိရုံနဲ့ဗီဒီယိုဖန်တီးနီးလန်းတွေကိုသိကျင်တဲ့တေချာအသေးစိတ်လေ့လာသိယူလို့ရဆိုလို့ရှိရင်တော့ Video Content and Creation Class ကိုလာ join နိုင်ပါတယ်။သင်တန်းကြီးအပြည့်ကတော့3သိန်းခွဲပါရှင်။အထူးကြီး3သိန်းနဲ့အခွင့်ရကျင်နေဆိုရင်တော့ဒီဗီဒီယိုကို access ရိုက်ပြီးတော့အခုပဲလာအပ်နိုင်ပါပြီရှင်။ Okay เนาะဒီလိုမျိုးလေးယူလိုက်မယ်ယူပြီးသားပြီဆိုလို့ရှိရင်ကျတော့နောက်တစ်ဆင့်အနေနဲ့ဘာလုပ်ရမလဲဆိုလို့ရှိရင်ကိုဗီဒီယိုမှာပြောချင်တဲ့စကားပေါ့เนาะကိုဗီဒီယိုမှာပြောချင်တဲ့စကားကိုဒီမှန်ချစ်ထားတဲ့နေရာလေးမှာတွားပြီးတော့ရရမှာဖြစ်ပါတယ်ဥပမာအနေနဲ့အသက်ကโอเคဒီလိုမျိုးကိုရေးကျင်တဲ့စာလေးပြောကျင်တဲ့စာလေးကိုရေးလိုက်မယ်ရေးပြီးသွားပြီဆိုလို့ရှိရင်တက်တို့တွေဒီမှာရှိတဲ့နိုင်ငံနေရာမှာကိုကဗမာလိုပြောကျင်တာဖြစ်တဲ့အတွက်ကြောင့်မလို့ BURMESC လို့ရိုက်လိုက်ပြီဆိုတာနဲ့ဒီမှာဘာမီဆိုတာလေးကြာလာပြီအဲ့ဒါလေးကိုလက်ကလေးနဲ့တစ်ချက်ထောက်လိုက်မယ်ထောက်ပြီးသွားပြီဆိုလို့ရှိရင်ကိုရွေးထားတဲ့ character တွေကယောက်ျားလေးလားမိန်းကလေးလား
ယောက်ျားလေးဆိုလို့ရှိရင်ဒီ voice နေရာကိုသွားပြီးတော့တက်တို့တွေဒီမှာတီဟဆိုတဲ့နာမည်ကိုတွားရွေးပေးရမယ်တကယ်လို့ကိုရွေးထားတဲ့ character က main ကလေးဖြစ်မယ်ဆိုရင်တော့အပေါ်မှာရှိတဲ့နီလာဆိုတာကိုရေးပေးရမယ်เนาะအသက်ကတော့ main ကလေး character ကိုရွေးထားတာဖြစ်တဲ့အတွက်ကြောင့်မို့လို့နီလာဆိုတာကိုရွေးလိုက်မယ်ရွေးပြီးသွားပြီဆိုလို့ရှိရင်เนาะအသက်တို့တွေဘာလုပ်ရမလဲဆိုလို့ရှိရင်ဒီပေါ်မှာရှိတဲ့ generate video เนาะဒီပေါ်မှာရှိတဲ့ generate video ဆိုတာလေးကိုလက်ကလေးနဲ့တစ်ချက်ထောက်လိုက်မယ်ထောက်ပြီးသွားပြီဆိုလို့ရှိရင်တက်တို့ဒီမှာသူ credit ဘယ်လောက်ဖြတ်လဲဆိုတာကိုဒီမှာသူပြပေးထားတယ်1 credit ဖြတ်တယ်ပေါ့နော်တက်တို့ရှိတာက20ပြီးရင်1 credit ဖြတ်မယ် okay ပြီးသွားပြီဆိုလို့ရှိရင်ဒီမှာ generate ဆိုတာလေးကိုလက်ကလေးနဲ့တစ်ချက်ထောက်လိုက်မယ်Okay generate ဆိုတာကိုလက်ကလေးနဲ့တစ်ချက်ထောက်ပြလိုက်ပြီးသွားရင်သူဒီမှာဗီဒီယိုကို generate တီစလုပ်နေပြီပေါ့နော်လုပ်နေပြီးသွားရင်သူ loading လုပ်တာကိုခဏဆောင်ပေးရမယ်Okay သူ loading လုပ်တာ generate ပြီးသွားပြီ successful ဖြစ်သွားပြီဆိုလို့ရှိရင်ကျတော့အသက်တို့ဒီ down နားလေးကိုလက်ကလေးနဲ့တစ်ချက်ထောက်လိုက်မယ်ထောက်လိုက်ပြီဆိုတာနဲ့ဒီလိုမျိုးလေးအဆက်ကလေး30ပေါ်လာပြီဆိုတော့မှအဲ့ဒီအဆက်ကလေး30ကိုလက်ကလေးနဲ့တစ်ချက်ထောက်မယ်ပြီးရင်ဒီမှာရှိတဲ့ download ဆိုတဲ့ခလုတ်လေးကိုလက်ကလေးနဲ့တစ်ချက်ထောက်လိုက်မယ် Okay ဒါဆိုလို့ရှိရင်သူ downloading လုပ်နေပြီပေါ့နော်Okay ပြီးသွားပြီဆိုလို့ရှိရင်အသက်တို့ဒီမှာပေါ်လာရင် download again ဆိုတာလေးကိုနှိပ်လိုက်မယ် Okay ပြီးသွားရင်ဒါဆိုလို့ရှိရင်အသက်တို့ရဲ့ဗီဒီယိုလေးက download လုပ်တာပြီးသွားမှာပဲဖြစ်ပါတယ် Okay ဆိုတော့အဲ့ဒါလေးကိုအသက်တို့တွေကိုယ့်ရဲ့ဗီဒီယိုလေးထဲမှာကိုယ့်ရဲ့ gallery ထဲမှာတွားကြည့်မယ် Okay ဒီမှာကိုယ့်ရဲ့ gallery ထဲကိုအသက်တို့လုပ်လိုက်တဲ့ဗီဒီယိုလေးဝင်လာပြီပဲဖြစ်ပါတယ်စကားပြောဗီဒီယိုဖန်တီးနည်းကိုအသက်လာပြီးပြောပြပေးသွားပါမယ်ဗီဒီယိုကိုအတူကြည့်လိုက်ကြရအောင်တော့ Okay ဒီလိုမျိုးလေးဖန်တီးလို့ရ